ပုံမင်းတို့ရောက်နေရကြတော့ဒါရှင်မလုံးလွမ်းစီလေးကိုရောက်နေရဆိုတော့ဖះပေါ်ရောက်มาပဲပုံမင်းပြောပြမယ်ခိုက်ခဲ့ကြဟာဘာမှလဲမွေးရဟာရှင်မလုံးကကြာတော့သူကဘောကတင်နာမင်းကြီးနဲ့မိဖုရားတော်နာဒေဝီတို့ကနေပြီးမှမွေးဖားလိုက်တဲ့သမီးလေးဖြစ်တယ်ပေါ့နော်ဒီမိဖုရားကြီးကပေါ့နော်ကိုဝင်ကိုလေးလောက်ဝင်နေတဲ့သူကအကလေးမမွေးနိုင်တဲ့အချိန်မှာဆုံးပါသွားတယ်ပေါ့နော်အဲ့ဒီကြိုတဲ့အချိန်မှာမှသူကဘိုက်တရားနေပြီးမှပောက်ထွက်လွင်းစင်လာပြီးတော့မှမွေးဖားလာတယ်ပေါ့နော်သူမွေးဖားပုံလေးကအဲ့လိုမျိုးစမ်းကြဲတယ်အဲ့ခါမှာအရန်ချစ်ခင်ပေးမဲ့လေသူ့ရဲ့ဖခင်မဲတော်ကြီးကမျိုးတဲ့အဝေးမခန်းတော့ပဲနဲ့မျိုးပြင်မှာပဲတတိတနတ်နဲ့ပေါ့နော်နန်းဆောင်လေးဆောက်ပြီးတော့မှသူ့ရဲ့သမီးလေးကိုသူကထားထားတယ်ပေါ့နော်အဲ့ချိန်မှာသမီးလေးကအရွယ်ရောက်လာတဲ့ခါမှာအရန်ကိုချောမောထားပါတဲ့မင်းသမီးလေးဖြစ်နေရပေါ့နော်ပန်းစင်းလေးရင်းဆောင်လူတင်းလူချင်းဆောင်ဆိုတဲ့အတိုင်းပဲပေါ့နော်ဒီရှင်မုန်းလင်းလေးရဲ့အရန်ကိုချောမောလာပါတယ်ဆိုတော့ဂုံတင်းကနေပြီးတော့မှဥက္ကလာပါပီတီအောင်ရောက်သွားတယ်ပေါ့နော်အဲ့ချိန်မှာဥက္ကလာပါပီမှာမင်းနနာမင်းသားလေးကအဲ့ချိန်မှာသူလည်းဒါလူပြိုပေါက်အွယ်လေးပေါ့နော်ဒီရှင်မုန်းလုံးကလည်းအပြိုပေါက်အွယ်လေးပေါ့တန်လင်ကျုံးမှာရှိနေတဲ့ဒီရှင်မုန်းလုံးလေးရဲ့လှပတဲ့ဂုံတင်းကအရန်ကိုသူကြော်စော်တဲ့ခါကျမိသူတို့ခစ်ဆိုလို့ရှင်တော့ LDS လို့ပြောမှာပေါ့နော်သူကဟိုစာလေးတွေလေးအိမ်တော်ကခစ်ကကြတော့နှက်ကလေးနဲ့လေးစာပို့လို့ရတယ်လေအဲ့အန်လေးနဲ့စာလေးပို့ပြီးသူတို့အချိန်ဆက်ရှိပြီးတော့အပြင်မှာမတွေးကြပါနဲ့လေသူတို့အဲ့လိုစာလေးရဲ့အဆက်အသွယ်ကဗျာလေးရဲ့အဆက်အသွယ်လေးနဲ့အဲ့မှာသူတို့ချစ်ခင်ဆုံးမနေကြပြီပေါ့နော်အဲ့ချိန်မှာလေသူတို့က long distance relationship ဆိုတော့အခုမှရှိရမို့အဲ့ခင်မှာလေရှိခဲ့ရဆိုတဖြည်းဖြည်းနဲ့မင်းနနာမင်းသားလေးကသူ့ရဲ့ချစ်သူကောင်မလေးကိုတွေ့ကျင်လာအဒီသူ့ကိုထိန်းကျောင်းနေတဲ့သူ့ရဲ့နန်းတော်အမတ်ကြီးကိုသူကပူဇော်ရပေါ့မင်းသားလေးကိုဒီအမတ်ကြီးကဘာလို့မလွတ်လဲဆိုတော့မင်းသားလေးရဲ့ဒီဇာတာကိုတွက်လိုက်တဲ့အခါမှာပေါ့နော်ရေလန်းခီးနဲ့ပတ်သက်ပြီးမှအသက်အန္တရာယ်ကြုံနိုင်နေဆိုရင်ဇာတာရှိထားတဲ့အခါကျတော့သူ့ကိုစိတ်မချလို့မလွတ်ဘူးပေါ့နော်အဲ့နဲ့မင်းသားလေးကမသွားရဘူးပေါ့လုံးဝပွဲတော့လည်းမတဲတော့ပဲနဲ့အစာအငတ်ပြပြီးမှသူကအဲ့လိုမျိုးဆန္ဒပြတဲ့အခါကျမှစိတ်မကောင်းဖြစ်ပြီးတော့မှသူကသွားကျင်နေဆိုလို့ရှိရင်တော့နီလန်တစ်ခုရှိရပေါ့အဲ့ဒါကဘာလဲဆိုတော့တရားမင်းကနေပြီးတော့မှပေးထားတဲ့ကျိန်ဆက်ကြပေါ့နော်အဲ့ကျိန်ဆက်ကြနဲ့ရေကိုသုံးချက်ရိုက်လိုက်တာနဲ့ပြီးတော့ဒီဘကိုးမြင့်ကြီးပေါ့နော်အဲ့ဘကိုးမြင့်ကြီးမှာရှိတဲ့ငမိုးရည်မြောင်းကပေါ်လာပြီးတော့မှဟိုခိုင်းစင်လို့ရရပေါ့နော်မင်းသားလေးကအယမ်းပျော်သွားပြီးတော့အဲ့ကျိန်ဆက်ကြကိုပြေးယူပြီးတော့သူကအဲကန်းဆက်ကိုလာပြီးတော့ကျိန်တုံးနဲ့သုံးချက်ရိုက်လိုက်တဲ့အချိန်မှာငမိုးရည်မြောင်းကပေါ်လာတယ်အဲသူခိုးဘက်ကရွှေမုံလုံးလေးရှိတဲ့နန်းဆောင်သွားကျင်တဲ့ live ပို့ပေးဆိုပြီးတော့မှအမိတ်ပေးပြီးခိုင်းစီရပါဘောနော်အဲခိုင်းစီရတဲ့ခါမှာငမိုးရိပ်မိချောင်းကလည်းအမိတ်တော်အတိုင်းပဲ live ပြီးတော့မှဒီဘက်ကောင် live ပို့ပြီးရပါဘောနော်လမ်းမှာအဲ့ဒီမင်းသားလေးနဲ့ဟိုရန်ညိုးရှိတဲ့မလက်တူဆိုတဲ့မိချောင်းမှရှိနေတယ်မိချောင်းမှမင်းသားလေးကိုနှောက်ရက်သေးတယ်ဒါမဲ့လည်းမင်းသားလေးကတန်လျက်လည်းပါတယ်သူ့ရဲ့ကြီးမားတဲ့ဖုံးတကိုးနဲ့ပေါ့နော်ရှိနေတဲ့အခါကျတော့သူကသူ့ကိုနှောက်ရက်လို့မရအောင်မင်းသားချွတ်ချွတ်မွေ့မွေ့ပဲဒီဘက်ကောင်ရောက်လာတယ်အဲ့ချိန်မှာသူကရှင်မုန်းလုံးလေးနဲ့တွေ့ကြတယ်အရှိမလည်းချစ်နေကြပြီကွာဆက်ဆက်တွေ့ကြမှာပဲတ냥တစ်ယောက်အရင်ကချစ်ခင်ဆုံးမှတ်သွားပြီးတော့မှအရင်ချစ်သွားကြရပေါ့နော်အဲ့ချောင်းမင်းသားလေးကလည်းငဲနေမှာခဏခဏပေါ့နော်ငမိုးရင်မိချောင်းကိုခိုင်းစီပြီးတော့မှမင်းသမီးလေးနဲ့လာလာတွေ့တယ်အဲ့တော့နှစ်ယောက်ရဲ့ချစ်စလန်အဲ့ချိန်မှာအရင်ကိုချစ်ခင်ပြီးတော့မှအရင်ကိုဖြောင်မြူးနေတဲ့ကာလပေါ့နော်နည်းနည်းကြာတဲ့အချိန်နဲ့ကြာရောမင်းသားလေးဒီလိုသွားလာနေတဲ့ဟာကိုမင်းသားရဲ့အဖေဥက္ကလာပါမင်းရန်တိသွားတဲ့အခါမှာအရင်စိတ်ဆိုးသွားပြီးတော့ချိန်ဆက်ကြကိုတင်လိုက်တာအမင်းသမီးလေးစီသူလာလို့မရတော့ပေါ့နော်အဲ့ဒီအချိန်မှာပဲမင်းသမီးလေးကဒီကုန်းပေါ်ကနေပြီးတော့သူ့ရဲ့မင်းသားလေးကိုညော်ပြီးတော့မှလွမ်းရတဲ့ကာလကြီးဖြစ်လာတဲ့အခါမှာဒီနေရာလေးမှာပေါ့နော်သူကညော်ပြီးတော့မှဟိုဘက်မြေကန်ညော်ပြီးတော့မှသူ့ရဲ့ချစ်သူမင်းနနာကိုလွမ်းရရပေါ့နော်လွမ်းရတဲ့ကာလကြီးရှိရပေါ့အဲအဲ့ဒါနဲ့ပဲဒီနေရာလေးကဒါညော်တော့ရောင်ခုံးလေးဖြစ်လာပေါ့နော်အဲ့ချိန်မှာတော့ဈေးကြီးမဖြစ်သေးဘူးအဲ့ချိန်မှာဘလို့အဖြတ်ဝင်လဲဆိုတော့ခုနကမင်းသားလေးကိုအညှိုးရှိပါတယ်ဆိုတော့မိချောင်းမှမလက်တော့သူကလူရောင်ဖန်ဆင်းပြီးတော့မင်းသမီးလေးနားမှာထွေအရန်အနေနဲ့သူကလာပြီးတော့မှအလုပ်ကျွေးပြုတ်ပြီးတော့ဟန်ဆောင်ပန်ဆောင်နဲ့ပေါ့မင်းသမီးကိုဝင်းလုံးတာကွာမင်းသားလေးမလာတဲ့အချိန်မှာမင်းသမီးလေးရဲ့ယုံကြည်မှုကိုယာလဲရအောင်သူကမင်းသမီးလို့ဘယ်လိုမျိုးခုံးတိုက်လဲဆိုတော့ချစ်သူလွမ်းနေရလားပေါ့နော်ချစ်သူလွမ်းလို့ဒီခေါက်မြချစ်သူလာခဲ့လို့ရှိရင်တဲ့အဲချစ်သူရဲ့လက်မောင်းညာဘက်လက်မောင်းမှာခေါင်းအုံးအိတ်ဖို့အတွက်တောင်းဆိုပေါ့နော်အဲ့လာမှပဲအချစ်စစ်အချစ်မှန်ပေါ့သူကသွေးထိုးထားတာအဲ့သွေးထိုးစကားနဲ့လည်းမင်းသမီးလေးကမင်းသားလေးကိုညှော်နေရပေါ့နော်အဲ့ချိန်မှာဟိုဘက်မှာလည်းဘာတွေဖြစ်နေလဲဆိုတော့မင်းသားလေးကလည်းဒီဘက်ကိုလာဖို့အတွက်အရန်ကိုကြိုးပမ်းပြီးတော့အပတ်တကုတ်စူးစမ်းအထုတ်နေရဆိုတော့အဲ့ချိန်မှာကန်းဆက်လေးနာကိုလာပြီးတော့သူကမလေးကိုမြင်လို့မြင်ညာဆိုပြီးလာချောင်းတဲ့အချိန်မှာမိချောင်းပေါ့ခုနကငမိုးရဲ့မိချောင်းနဲ့တွေ့တယ်။အဲငမိုးမိချောင်းနဲ့သူနဲ့လည်းအရန်ခင်နေပြီးတကယ်ချင်းတွေလည်းဖြစ်နေပြီးဆိုတော့ခါကျတော့ချိန်ဆက်ကြပါမှပဲသူကငမိုးရဲ့မိချောင်းကိုခိုင်းရတာမဟုတ်ဘူး။အဲဒီတိုင်းလည်းအကူကြီးတောင်းလို့ရရဆိုတဲ့အနေထားနဲ့သူကအကူကြီးတောင်းလိုက်တဲ့ခါမှာငမိုးရဲ့မိချောင်းကလည်းလိုက်ပို့တယ်ပေါ့နော်။အရန်နေပျော့ပြီးတော့သူကကတုံးကလေးနေဖြစ်ပြီးတော့ကင်ထားတဲ့တန်လေးရက်ကရေတုပ်ပြုတ်ကြတယ်အဲ့တော့လေသူကပြန်မဆဲနိုင်ဘူးเนาะအဲ့တန်လေးကိုလည်းပြန်မဆဲနိုင်မဲနဲ့အဲကောင်မလေးကြီးအရန်တွေ့နေနေမတွေ့ရအရန်ကြာပြီဆိုပြီးသူကပြေးလာတဲ့အချိန်မှာ
ဒီဘက်ကံကိုယောက်လာပေါ့နော်ယောက်လာပြီးတွေ့ကြတယ်တွေ့ကြလွမ်းသိကြချစ်ကြခင်ကြပေါ့အဲအဲ့ဒီမှာဘာဆက်ဖြစ်လဲဆိုတော့ခုနကမလက်တူမသွေးထုတ်ထားတဲ့စကားရှိရတယ်အဲချစ်စစ်ဆိုတဲ့ဟာမင်းသမီးလေးကိုမင်းသမီးလေးကတောင်းဆိုတဲ့အခါမှာမင်းသားလေးကစစချင်းမှာတော့မလိုက်ရောချင်ဘူးသူ့ရဲ့ဖုန်းတကူနှိပ်သွားမှာဆိုလို့ဒါပေမဲ့မင်းသမီးလေးကအဲ့လိုမျိုးပေါ့နော်အတင်းအကျပ်ကျမတို့တကယ်မချစ်ဘူးလားဘာလားညာလားအဲ့လိုမျိုးအဲကြီးကြပြီးတော့မတောင်းဆိုရခါကြတော့မင်းသားလေးကလာရောက်လိုက်တယ်ပေါ့နော်သူ့ရဲ့လက်မောင်းညာဘက်လက်မောင်းလေးမှာအိတ်ခုပြုတ်လိုက်တယ်ပေါ့မင်းသားရဲ့ရှိနေတယ်ပေါ့နော်ဒီယောက်ျားတို့ဖုံးလက်ယုံဆိုတဲ့သူ့ရဲ့ဖုံးတကူကအဲ့ချိန်မှာကြာသွားတယ်ပြန်တဲ့အချိန်ရောက်တော့ငမိုးအိမ်မိယောင်ကြီးနဲ့ပြန်တယ်ပေါ့ကွယ်ဘာဖြစ်လဲဆိုတော့ဖုံးတကူကလည်းကြာနေတဲ့ကာလဖြစ်တယ်နောက်တစ်ခုတန်လျက်ကလည်းခုနကရေထဲကိုပြုတ်ကြသွားတယ်နောက်တစ်ခုချိန်ဆက်ကြလည်းပါမလာဘူးအဲ့တော့သူ့ရှိမှာဘာဆိုဘာမှအကာအကွယ်မရှိတဲ့ကာလမှာမလတ်တော်တို့တစ်ဖွဲ့ကလိုက်နှုတ်ရတဲ့တန်းသူ့တကယ်ဟိုခံရတယ်ပေါ့နော်ခံရတဲ့အခါမှာငမိုးရင်မိချောင်းကြီးကလည်းမင်းသားလေးကိုကာကွယ်ခြင်းနဲ့စိတ်နဲ့သူ့ရဲ့အာဂရင်းထဲမှာငုံပြီးတော့မှသူကမင်းသားလေးကိုဟိုဘက်ကမ်းရအောင်ခေါ်သွားတယ်ပေါ့နော်သို့တော်ညာလည်းအသက်ရှူအရန်ကြောင်သွားတယ်ပေါ့အထဲမှာအရန်ကြောင်သွားတဲ့အခါမှာအသက်ရှူကျက်ပြီးတော့မှအဲမင်းနန္ဒာမင်းသားလေးကဟိုဘက်ကမ်းလည်းရောက်လို့ရောက်ကောအသက်လေးကမြော့မြော့လေးပဲပါလာပြီးတော့ဟိုဘက်ရောက်မှဟိုဘက်ကမ်းမှာကန်တော့ကုံသွားတယ်ပေါ့နော်ဆွဲခါကြတော့အဲ့ချိန်မှာအဲ့သတင်းကိုရွှေမိုးလုံးကကြကြချင်းမှာပဲသူ့ရဲ့ကောင်လေးဒီလိုမျိုးတေသွားရပါလားဆိုတဲ့စိတ်နဲ့သူကလည်းရေခွက်နာကြပြီးတော့တေသွားတယ်ဒီနေရာလေးမှာပဲပေါ့ဒီလွမ်းစီလေးမှာပဲတေသွားတယ်ပေါ့နော်အဲ့တော့နှစ်ယောက်လုံးကအဲ့လိုအတူတူတေသွားတယ်ပေါ့တေသွားရခါမှာခိုးဘက်တိုင်းပြည်ကလည်းမင်းသားလေးကိုမိသကြိုတယ်ဒီဘက်ကလည်းဒီဘက်နန်းဆောင်မှာလည်းရွှေမိုးလုံးမင်းသမီးလေးကိုမိသကြိုတယ်အဲ့တော့သူတို့မိသကြိုရင်သကြိုရင်နဲ့နောက်ဆုံးမှာသူတို့ရဲ့အငွေလေးတွေကဒီမြစ်အလှေကောင်မှာအဲ့လိုလေးစုံပြီးတော့မှအငွေဖြစ်နဲ့ပေါင်းဖက်သွားရတယ်ပေါ့နော်အပြောချင်တဲ့အတိတ်ပဲတော့သူတို့နှစ်ယောက်ရဲ့ချစ်ချင်းမြတ်တာကြီးမားတဲ့အခါမှာချစ်သေးသွားတဲ့အခါမှာအငွေဖြစ်နဲ့ပေါင်းဖက်ပြီးတော့မှနောက်ဘဝမှာပဲပေါင်းဖက်သွားရဆိုတဲ့သဘောနဲ့ပေါ့နော်ဖြစ်သွားရပေါ့အဲ့တော့ရှင်မုံလေးရဲ့အချစ်ကိုဒါဖော်ကျူးတဲ့အနေနဲ့ဒီရှင်မုံလုံးကမင်းနဲ့နောင်ညှော်ပြီးတော့မှလွမ်းခဲ့ရတဲ့ညှော်တော်ရောင်ခုံးလေးမှာလွမ်းစီဒီရှင်မုံလုံးလွမ်းစီဒီဆိုပြီးတော့မှဒီစီလေးကဖြစ်ပေါ်လာပေါ့နော်တဲဖြစ်ခဲ့တယ်ပေါ့နော်အဲ့တော့ဒါဒီလွမ်းစီလေးကိုရောက်တဲ့အခါမှာဒါအချစ်စစ်ချစ်မှန်တဲ့ချစ်တဲ့သူတွေဆိုလို့ရှိရင်တော့လွမ်းဖူးတဲ့လူတွေဆိုလို့ရှိရင်တော့ဒီကိုရောက်တဲ့အခါမှာအဲခန်းစားချက်လေးပေါ့နော်လွမ်းတဲ့အငွဲ့သက်လေးခန်းစားချက်လေးအဲ့လိုငိုချင်းသလိုမျိုးလေးခန်းစားရမယ်လို့မိသူကထင်ပါတယ်မိသူလည်းအဲ့လိုမျိုးလေးခန်းစားနေရတယ်ဆိုတော့အခုဖျောက်ပတ်ပြီးတော့မှဖူးလိုက်အောင်ပဲပေါ့နော်